ဒီတရားဒီနေ့တော့လူနီပုံမြင်ဆိုတဲ့ပုံမြင်လေးကိုဖတ်ပြမယ်နော်လူတွေဟာဘယ်နေရာဝဲသူသွားလျာမှာသူရေဟာကောက်ကောက်ပါအောင်လိုက်ပါနေတတ်တယ်အဲဒါကြောင့်သူဟာအထီးချံဘယ်တော့မှမဖြစ်ဘူးသူတစုံတရာပြောစရာရှိတယ်ဆိုရင်သူ့ရေကိုသူပြောလိုက်ရုံပဲဒီတော့အဆင်ပြေတယ်လို့ခေါ်ရမှာပေါ့ကလေးတို့ရဲ့ကဲအရင်ရှိတာကဲမကောင်းဘူးလားဟိုးအရင်တော်တော်ဝေးတဲ့အချိန်တွေတုန်းကတဲ့ကျဲဝင်လေးတွေဟာ Red Indian လို့ခေါ်တဲ့လူနီတွေလိုပဲ Prairie မြက်ခင်းမြင်ကြီးထဲမှာအမဲလိုက်နေကြတယ်တဲ့အဲ့ဒီကျဲဝင်လေးတွေကိုကြည့်ရတာအင်မတန်လှပတဲ့လူနီမအပြိုစင်လေးတွေကိုမြင်ရတယ်လို့ပဲတဲ့ဒါပေမဲ့တခုတ်ကွာချတာကသူတို့ခန္ဓာကိုယ်တွေကကြည်လင်လွန်းတော့ဒိုးယိုပေါင်းမြင်နေရတယ်။ဒီတော့တန်မန်လူနီတွေလိုအရေးလည်းမထွက်ကြဘူးတဲ့။အဲ့ဒါနဲ့သူတို့ခေါင်းဆောင်ကနေနဲ့ဖျားစီမှာသူတို့ကိုတကိုးနဲ့အရေးဖန်တီးပေးဖို့တောင်းမယ်နေ။ဒါပေမဲ့သူ့တောင်းမယ်စကားကိုနေဖျားကမကြားဘူး။ဒီတော့သူတို့ခေါင်းဆောင်ကအမလျှော့ပဲ။ငါလာနဲ့ဖျားစီမှာတောင်းမှန်ကြည့်ပါအောင်မယ်ညီမတို့ရေလို့ပြောတယ်။ပြီးတော့လေတစင်းကိုယူပြီးအဆုံးစမရှိကြတဲ့ရေခံကြီးထဲမှာကောင်းရင်ဆက်နဲ့ရေပြင်ထိနေတဲ့နေရာအထိတကူတဲ့လှော်လာခဲ့တယ်။အဲ့ဒီနေရာရောက်တော့ရက်ပြီးလေပေါ်ကနေတက်လိုက်တာကောင်းရင်ကြီးထဲရောက်သွားရောတဲ့။သူကလာနဲ့ဖျားစီသွားပြီးကျမတို့ကိုအရေးဖန်တီးပေးပါလို့တောင်းမှန်နေ။လာနဲ့ဖခင်ကလည်းဘာလို့အရေးလိုချင်တာလဲမေးတော့ကျမတို့ဟာအမဲလိုက်တဲ့အခါတကိုယ်တည်းအထီးချံဖြစ်နေပါတယ်။ဒါကြောင့်စကားပြောဖို့အဖို့လိုချင်လို့ပါလို့ပြောတယ်။ဒီတော့လာနဲ့ဖခင်ကကောင်းပြီ။မင်းတို့လိုချင်တဲ့အရေးကိုဖန်တီးပေးမယ်။ဒါပေမဲ့အဲ့ဒီအချိန်ကစပြီးကောင်းငင်ပေါ်မှာပဲအမဲလိုက်ကြရမယ်။အဲ့ဒါကလည်းငါ့ရဲ့အလင်းရောင်ထွန်းလင်းနေတဲ့အချိန်ဖြစ်ရမယ်။ကဲမင်းညမတွေကိုခေါ်လိုက်ပြီတော့လို့ပြောတယ်။ခေါင်းဆောင်လုပ်တဲ့သူကလည်းသူ့ညမကျဲဝင်လေးတွေကိုခေါ်မလို့မြေပြင်ကိုငုံကြည့်လိုက်တဲ့အခါကံရီမျက်နှာပြင်မှာတလက်လက်တောက်ပထင်ဟနေတဲ့သူမရဲ့ပုံရိပ်ကိုသူမမြင်သွားတယ်။ဒါဟာဘာပါလဲ။လို့တအံ့တအောရေရွတ်လိုက်တယ်။လာနဲ့သမီးကအဲ့ဒါမင်းရဲ့အရေးပဲမင်းရဲ့ခန္ဓာကိုယ်ကကြည်လင်တောက်ပါနေတော့မင်းတို့အရေးကလည်းကြည်လင်တောက်ပါနေတာပေါ့လို့ပြောတယ်။ကျဲဝင်းဟာဝမ်းမြောက်ဝမ်းသာဖြစ်သွားတယ်။သူညမတွေအားလုံးကိုလည်းသူ့စီခေါ်လိုက်တယ်။အဲ့ဒီအချိန်ကစပြီးကျဲဝင်းလေးတွေဟာကောင်းငင်ပေါ်မှာပဲအမဲလိုက်နေရတော့တယ်ကွ။